ပဲခူးမြို့ပြည်သူစေယုံကြီးမှာ H1N1 လူနာအဖြစ်ပထမဆုံးတက်ရောက်ကူတာနေတဲ့မြို့သားဟာဇူလိုင်26ရက်နေ့မနက်7နာရီခွဲခန့်အချိန်ကသေဆုံးခဲ့တယ်လို့သိရပါဗျ။ပဲခူးတိုင်းဒေသကြီးကြောက်တကားမြို့နယ်မြို့ချောင်းကျေးရွာအုပ်စုမှနေထိုင်တဲ့အသက်26နှစ်အရွယ်အဆိုပါအမျိုးသားဟာပြီးခဲ့တဲ့ဇူလိုင်20ရက်နေ့ကပဲခူးပြည်သူစေယုံကြီးကိုအတွင်းလူနာအဖြစ်ရောက်ရှိခဲ့ပြီးဇူလိုင်23ရက်နေ့မှာ H1N1 လူနာအဖြစ်အတည်ပြုနိုင်ခဲ့ကဇူလိုင်26ရက်နေ့မှာတော့ကွယ်လွန်ခဲ့တာဖြစ်ပါတယ်။တည်ဆုံးသူအမျိုးသားဟာအရင်ကတည်းကအဆုတ်ဘွားယောဂအခန်းရှိသူဖြစ်တယ်လို့သိရပြီးသူ့ကိုဇူလိုင်26ရက်နေ့နေ့လယ်ပိုင်းကပဲခူးမြို့စင်ပြူကွင်းတုတ်တံမှာမိသူကြိုခဲ့တယ်လို့ပဲခူးစင်းယုံကြီးရဲ့အထွေထွေအကျိုးတော်ဆောင်ဦးကုကိုနိုင်ကပြောပါရယ်ဇူလိုင်25ရက်နေ့အထိကျန်းမာရေးနဲ့အင်္ဂါစားဝင်ကြီးဌာနရဲ့ထုတ်ပြန်မှုအရပဲခူးတိုင်းဒေသကြီးမှာ H1N1 တန်ရလူနာ46ဦးယောဂဖြစ်ပွားသူ15ဦးနဲ့တည်ဆုံးသူ4ဦးရှိတယ်လို့သိရပါရယ်